ဒီလေးချက်ကျွန်တော်တို့လုပ်ပြီးသွားရင်တော့ EI ကိုလာစစ်ပါလို့ပြောလို့ရပြီပေါ့နော်ကျွန်တော်တို့ EI ကနေပေါ့နော်ကျွန်တော်တို့ဒီ transformer ဓာတ်လွှတ်ခွင့်ရဖို့အတွက်အချက်လေးအများကြီးလုပ်ဆောင်လို့ပေါ့၄ချက်လောက်လုပ်ဖို့လိုပါတယ်ဒီ၄ချက်ကျွန်တော်တို့လုပ်ပြီးသွားရင်တော့ EI ကိုလာစစ်ပါလို့ပြောလို့ရပြီပေါ့နော်ဆိုတော့ကျွန်တော်တို့ပထမဆုံးအရင်ပိုင်းစစ်ရမယ်ဆိုတော့ကျွန်တော် C ပေါ့နော် C ကောင်းမကောင်းပေါ့နော်ကျွန်တော်တို့ transformer site ထဲမှာ၄-5နှစ်ကြာပြီဆိုတော့ C ကတော့တေချာတဲ့တက်ခွဲခိုင်းမှာကျွန်တော်တို့သွားစစ်ရမှာဖြစ်ပါတယ် C စစ်ရမယ်ဒုတိယအချက်ကကျွန်တော်တို့ acting ပေါ့နော်ကျွန်တော် acting ကောင်းမကောင်းစစ်ကိုစစ်ရမှာဖြစ်ပါတယ် acting ကောင်းမကောင်းကျွန်တော်စစ်ရတယ်ပြီးနောက်တစ်ခုကကျွန်တော်တို့ဒီ module လဲကောင်းမကောင်းစစ်ရပါတယ်နောက်တစ်ခုကကျွန်တော် marker စစ်တာပေါ့နော်ဒီ resistance ကောင်းမကောင်းစစ်ရတယ်အဓိကကျွန်တော်ဒီ၄ချက်အနေနဲ့ကျွန်တော်တို့စစ်တာပေါ့နော်နောက်တစ်ခုကကျွန်တော်ဒီ transformer အပေါ်မှာရှိရဲ့ selector လေးကိုကျွန်တော်ချိန်ထားပြဖြစ်ပါတယ်ဥပမာ transformer များတော့ 6.11 လာတယ်အဲ့လိုမျိုး1133တာပေါ့နော်အဲ့လိုမျိုးလေးရွေးချယ်စရာပုံမှာ selector လေးရှိရပေါ့နော်ကျွန်တော်တို့များသောအားဖြင့်တော့ကျွန်တော်တို့6.6နဲ့11နဲ့တွဲတယ်ဆိုတော့ level back ကိုကျွန်တော် selector လက်ထားဖြစ်ပါတယ်11နဲ့33ဆိုတော့33ကိုကျွန်တော်တို့ selector လက်ထားဖြစ်ပါတယ် okay ဒီခုနကျွန်တော်ပြောထားတဲ့အရာလေးတွေကိုကျွန်တော်တို့ကြိုပြီးမှဒီလောက်ထားတယ်ဆိုရင်တော့ကျွန်တော်တို့ transformer ကိုဓာတ်လွှတ်ခွင့်ရဖို့အတွက် EI ကိုကျွန်တော်တို့လာစစ်ပါလို့ပြောလို့ရပြီပေါ့နော် okay ဒီနေ့ဒီဗီဒီယိုကဒီလောက်ပါပဲအားလုံးအတွက် knowledge တစ်စုံတရာရလိမ့်မယ်လို့မျှော်လင့်ပါတယ် page လေးကိုလည်း like follow လုပ်ပေးဖို့အတွက်ဒီကနေပဲကျွန်တော်ပြတာရက်ခံချင်ပါတယ်ဒီထက်ကောင်းတဲ့ဒီ lesson နဲ့ပတ်သက်တဲ့ awareness လေးတွေကိုထပ်ပြီးမှကျွန်တော်ကြိုးစားပြီးမှတင်ပြပေးသွားမှာဖြစ်ပါတယ်ဒီနေ့ပြောသွားတဲ့အချက်လေးရှာတော့ကျွန်တော်လက်တွေ့ဒီအလုပ်ငန်းခွင်မှာကျွန်တော်လုပ်ခဲ့ရတဲ့အရာလေးပေါ့နော်အဲ့ဒါလေးကိုကျွန်တော်ဒွိင်းနေနဲ့ပြောပြပေးတာဖြစ်ပါတယ် okay အားလုံးကိုကျေးဇူးများတင်ပါတယ်